ရန်ကုန်ကပို့ချောင်းဆန်လန်းကိုအော်တိုဘာလ24ရက်နေ့မနက်6:00နာရီကစပြီးလမ်းပန်းခိတ္တပြေးထားမယ်လို့ရန်ကုန်တိုင်းရင်းစည်းကမ်းထိန်းသိမ်းရေးကြီးကြပ်မှုကော်မတီကတရင်ထုတ်ပြန်ပါမာတယ်။ပို့ချောင်းဆန်လန်းကိုမြို့မကြောင်းလမ်းနဲ့လမ်းမတော်လမ်းဆောင်မှာရွှေတကောင်ဖရားလမ်းနဲ့ပို့ချောင်းဆန်လမ်းဆောင်အထိခိတ္တပြေးထားမယ်လို့ပါရှိပါတယ်။ တိလခိတပိတာဟာကောပိကာလအတွင်းရံကုန်ပိတုစေယုံကြီးကိုဝင်ထွက်သွားလာနေတဲ့လੂနာတရင်တွေ၊ဆရာဝင်ရရဲ့ယင်တွေ၊ထောက်ပံ့အေးကျင်တွေရင်းအနယ်ရဲ့ကင်းရှေ့ရဲ့အတွေ့ဖြစ်တယ်လို့သိရပါတယ်။တိလခိတလန်းပိထားခြင်းကာလအတွင်းအခြားသိန့်လျော်တဲ့လန်းတွေကမောင်းနှင်ကြဖို့သတိပေးနှိုးဆော်ထားပါသေးတယ်။